me plan chi like, oh day I in it. Recoupe me, take on the trip, plan twi like, oh no twin is there, nigga the bed. Go the amen, to do show lens, that's on Twitter, come on, I'm a son, with it, I don't me. Oh yeah. เจมี่เปียงแล้วแม่มารู้บ่ว่าเนี่ยตะกุญญาเนี่ยแล่นลงตัวได้บัวได้ขันหน้าเก๋บุเลยสงสัยไหนแล่ปัดนี่ได้ฉิงกาละเยยันยาได้อยู่เก๋ตะคุตั่วเวบันจาได้สกาได้แกจาเก๋บุเลยดีโลเนี่ยดีตันเดียสะวนเนี่ยมากูขัดลุเมียวตะตูชอกเก๋ได้ลั้นนี่สู้จัดตัวปอสงสัยสันติบัวเยคีมาสงสัยเปลี่ยนนิสัยจีบาบาเรกูตะแม่นี่เบลโอ้เอ้สัมชิ วาดนาเนี่ยบัวกูเฉิงๆชาโทเงินสิงห์ก็เอี่ยมมาซูเก๋ได้ลุงเหงียวเยสึกกูก็เต็งเงินมาโตเฉิงๆน่ะผิดมันลาแลขันอยู่แจ่มลิหาแก่อนามาชื่อได้มีตาสุเนี่ยตะเงินจิ้นเหวยกูมาฉิบป่าเลยกูกูกูเวบันทอกยะคักลีร่อผีมันตองดะลีซัมมาเปลี่ยนตั้นนี่แหละดาหาบัวเยชื่อกันจ้องยะสงสัยไหนตันตะเจนเนี่ยตะนิดเปลี่ยนเหวยกูมาเลยล้วนดิ ชาบีไลค์ยูเกตเฉยนี่ชิดโลดอดาดิถั่วเนี่ยพี่ซอแก้จาบูเนี่ยแรปนี่ชิดเดเงินเจนเนี่ยไม่ชิดหรอกเบลเนี่ยเนบูเนี่ยเฉยนี่ชิดโลไตก้องเนี่ยเฉยนี่มากูตุรุชิจาเลยโซดาตีเดลองกาจีกูเผ็ดแตงกาโจเดบัวดิโซเนเวเลเตียบีเดเผ็ดแตงบีโลลาดิโกคันเดลองเจนแทบบัวดิสเวบอมมาซาดิโมกงซันไดเนโจตากาชงโดไดกาโดเมียนเนทากาโคงเงงเงกาโลงาแบถั่วเมซอมากูแท่ถั่วเมลซอดิไม่ตีอองเวจาเมซอยเลงากูแท่ถั่วเมมาดิบา ကောင်းတဲ့ပုံစံတစ်ခုကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့ကျွန်တော်စပါခင်းတဲ့96ရောက်လဲတဲ့ရေခင်ကိစ္စပဲပြောနော်အဲ့ဒီဟာပဲဖြစ်ဖြစ်နောက်2000ခွန်တန်ခါလို့ရှာမှုပဲဖြစ်ဖြစ်ဒီဟာတွေမှာဆိုကျွန်တော်တို့ဘာတွေ့ရလဲဆိုတော့ခေါင်းဆောင်ဆိုတဲ့လူတူဦးတယောက်ရဲ့ ဒီစီမံခန့်ခွဲမှုပဲပြောပြောဒါမှမဟုတ်လို့ရှင်လဲအင်ဖလူးအင်ဆာပဲဖြစ်ဖြစ်ပေါ့နော်ဒီဟာတွေပုံမှန်မူတည်ပြီးတော့လှုပ်ရှားကြအဲ့ဒီတော့ခေါင်းဆောင်ဆိုတဲ့ပုံစံတွေကို ထိန်းသိမ်းခံလိုက်ရပြီဆိုလို့ရှိရင်ကျွန်တော်တို့လှုပ်ရှားမှုတွေကအကုန်လုံးအင်အားရောကျသွားတာတွေကိုကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့အခုဒီ generation Z ပေါ့နော် Gen Z ဒီလူငယ်တွေပေါ့နော်သူတို့တွေလောက်ကန်ဆောင်ရွက်တဲ့ဟာမှာကြတော့အစုအဖွဲ့လိုက်တာဝန်ယူတယ်အစုအဖွဲ့လိုက်ခေါင်းဆောင်တယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ဒီလှုပ်ရှားမှုကြီးမှာဘယ်သူကခေါင်းဆောင်ဆိုတာမရှိဘူး။အဲ့တော့ဘယ်သူကိုမှလည်း target ထားပြီးတော့ဖမ်းစရာမရှိသလိုလူငယ်တွေကသူ့အစုအဖွဲ့လိုက်သူ့အစုအဖွဲ့လိုက်သူတို့ရဲ့ ဒီစုစည်းထားတဲ့သူတို့အင်အားတွေနဲ့သူတို့ဆန္ဒထုတ်ဖော်ကြတာဖြစ်တဲ့အတွက်ကြောင့်မလို့အင်မတန်ကောင်းတဲ့စုပေါင်းကောင်းဆောင်မှုဆိုတဲ့ဟာကိုလည်းပေါ်ထုတ်ပေးလိုက်နိုင်တယ်။အဲ့ဒါကဟိုကျွန်တော်တို့ဒီရေးခင်းတစ်ခုတည်းမဟုတ်ပါဘူး။နောင်ကျွန်တော်တို့နိုင်ငံရဲ့အနာဂတ်အတွက်ပါအင်မတန်ကောင်းတဲ့လမ်းစဉ်လေးတစ်ခုဆိုတာအဲ့ဒါမျိုးလေးတော့ကျွန်တော်မြင်ရတယ်။အဲ့တော့ကြောင့